ဖျားခင်ကကျွန်တော်ကိုပို့ဆောင်လို့အထဲမှာရှိတဲ့ရှိခရစ်တော်အဖြစ်ဒီတင်တော်မှာရှိနေရခါကျတော့လောကမင်းနဲ့တော့ကျွန်တော်ဒီအတော့ကလေးချွတ်ပြီးတော့ထောက်ပြီးမှာရောက်တော်တယ်။ရောက်တော့အဲ့ဒီတော့ကလေးကိုယ်မလွယ်ပါဘူး။ဂျပန်ကတော့မှဟာမင်းတို့တားရမနောမတော်နေမတော်နေဆိုတော့ပြောတယ်။ပြောဂျပန်တော်နေတော့တော့ဒီဆိုးပြရင်ကပို့ဆောင်တယ်အဲ့ဒီတင်တော်မှာရှိနေရခါကျတော့လောကမင်းနဲ့တော့ကျွန်တော်
Now, you should keep on that data, ma. We for be all to a care of helping, more on some more. The medical and a few things to a key parking yet, let the ma and look to go in along to the time. The car to go in the happy. Now, we, ma, you yell out the kaja, you have the big, big chin, so you have young here kaja, ma, eh? To an American at two chin, a jama to go, jama zin chin, ma, sa. ကျွန်တော်တက်တာလေးရှုပ်ခဲ့တော့အကကျွန်တော်ကိုတုတ်ပြင်ခဲ့တယ်လေ2 95တရားဖြစ်ပါတယ်95မှာကျွန်တော်ကိုတက်ပါကိုခွဲပြီးတော့ကျမ်းမာတဲ့ခါမှာအတင်းတော်တပါးမှာကျွန်တော်ပါဝင်တယ်အဲ့ဒီအတင်းတော်မှာလူငယ်ပေါင်းစုံပြီးပါဝင်ခဲ့တယ်အဲ့ဒီအစကတော့ဒီနေ့အခြေချပန်မှာစပြီးရောက်လာတဲ့အခြေအကုန်စက်တက် 95ရက်95ရက်ဒီနေ့အခြေကိုကျွန်တော်လုံးဝဖက်ကနေမှစဝါရှစ်ထမစတော့မဟုတ်လို့ဥဆောင်တာကုစဉ်59ရက်စက်တိုက်ဖျားခင်ရဲ့ကျွန်တော်ဖျားခင်ကကျွန်တော်ကိုတင်းတော်ရောက်တဲ့နေရာတိုင်းမှာအတုံးပြုတ်ခဲ့တယ်ပြီးတော့အခုတကယ်ပဲမလာခင်မှာလဲကျွန်တော်အတင်းတော်မှာရှိတဲ့ ตู้กู้ไปพวกตู้อาจารย์เปียวพวกตู้กองเนี่ยดีหมดพอจะพวกเจ้าพันเส้นชาเลยจะต้องก็นานเลยเกเรพวกอ่ะชินโนก็ไอ้กันซะเลยเหนื่อยลงอย่างเราผิดเลยพาเลลูยาอเมนอันนี้ซะจะว่าตะเนตะเราจองเทมมาเอาเทมมาเป็นจริงนี่โหพอได้จะพามาส่วนนี้ไม่ต้องจิตตัวนี้อยากขอตั้วได้ยังจองได้ตั้วจะได้สาธุจะมาตัวนี้พวกเจ้าพวกเจ้ามาชิดดีเกเรตันสุตองเปียขามาเนี่ยนะสอจํามาได้เลยละชื่อแล้วก็แพทย์เนี่ยจะลบหมดเลยตะเกเรไอ้ สกาเปียวหรอตะเกเรญาติงา